ဖေဖော်ဝါရီလ6ရက်နေ့နေ့လယ်12:00ဝန်းကျင်ခန့်မှာစတင်ကနေ့လယ်တနာရီ၄၀၅မိနစ်ဝန်းကျင်ခန့်ထိတောင်ကျွမ်းခဲ့တယ်။ရွှေပြည်သာမြို့နယ်မှာဖြစ်ပွားခဲ့တဲ့မီးလောင်ကျွမ်းမှုဟာခန့်မှန်းခြေဆုံးရှုံးမှုတန်ဖိုးကြက်သိမ်းပေါင်း136ခန့်ဆုံးရှုံးခဲ့တယ်လို့မိသားဦးစီးဌာနမှထုတ်ပြန်ချက်တွေအရသိရှိရပါတယ်။အဆိုပါမီးလောင်ကျွမ်းမှုဟာဖေဖော်ဝါရီလ6ရက်နေ့နေ့လယ်12:
ဒီမှာအိမ်မက်ဖြစ်တဲ့ဥယေကိုတော့အတိအကျမသိရသေးပါဘူး။အစိုးရမီးလောင်ကျွမ်းမှုကြောင့်ဒီပြည်အသင့်ပြည်သူတွေကိုရှေးပြည်သားမြို့နယ်အလဲစုခြေရွာရှိအောင်ဆရာမင်းပရာဟိတဖုန်းတော်ကြီးတင်ပညာရေးကျောင်းမှာကဲဆေးစခန်းဖွင့်လှစ်ထားရှိပေးတာပါတယ်။အဲ့ဒီအတွက်ဒီပြည်အသင့်ပြည်သူတွေကိုတူရန်လူသူတွေဟာမိမိလူရန်လူတွေပစ္စည်းတွေကိုအစိုးရဖုန်းတော်ကြီးတင်ပညာရေးကျောင်းမှာလာရောက်လူရန်နိုင